ချက်တော့ဟောတော့ကွာ ဒီလေးချက် ကိုယ်မှမဟုတ်ဘူးပြောတာဟုတ်နင်ကအစားဝတ်တယ်မှာအကောင်းဆုံး အော် မိုက်လားကို ကိုအားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မကတော့ချိုကူကင်း channel မှာအမြဲတင်ဆက်နေတဲ့ဒေါ်ချိုတင်ပြိုးဖြစ်ပါတယ်ရှင်အရင်တော့ကျွန်မရုပ်ကလေးမပါဘူးပေါ့နော်အခုတော့ရုပ်ကလေးလည်းထွက်ပြီးပြတာပေါ့နော်တငယ်ချင်းတို့အားပေးကြည့်ရှုကြအောင်နော်အခုကတော့ကျွန်မဒီနေ့ကတော့ကျွန်မအဖေပေါ့နော်လာလဲတဲ့အတွက်ကျွန်မခောက်ဆွဲကြော်လေးကြော်စားပါမယ်ရှင်တငယ်ချင်းတို့ live ပါကြည့်ရှုအားပေးကြပါအောင်နော်အရင်ဆုံးရေဝတ်သားလေးကိုဆင်အောင်ဆေးမယ်ပေါ့နော်ကျွန်မသုံးတက်သားလေးရယ်ပေါင်သားလေးရယ်ထည့်ပြီးတော့သုံးပြထားပါတယ်ရှင်ဒီချဆင်အောင်ဆေးပေးပါမယ်နော်ဒီချက်မဲ့ပိုးလေးကိုထည့်တယ်ပေါ့နော်ဝတ်သားလေးကိုအရင်ပြုတ်ပါမယ်နော်ပြီးရင်တော့ကျွန်မဒီဝတ်သားလေးကိုစားရဲ့ချုံမုတ်ကလေးရနေပါရှင်ဟင်းခတ်မုတ်လေးနည်းနည်းထည့်ပါမယ်နော်စားထည့်ပါမယ်ပြီးရင်တော့ဒီချာလေးလဲပြီးတော့ကျမတို့ပြုတ်ပါမယ်ရှင်ခင်းခတ်မုတ်ကလေးနဲ့ဒီစားလေးကိုပေါ့နော်ကျမတို့ဒီအသားလေးကိုစိတ်မီဝင်နေအောင်လို့လဲပါမယ်နော်နော်သီးရွက်လေးတွေသေးပါမယ်နော်သီးရွက်ကိုကျွန်မကအရင်ဆုံးရေးစိမ်ထားပါတယ်နော်ပြီးတော့မှဆေးပါမယ်ရေးစိမ်အောင်ဆေးပါမယ်ရှင်နော်တကယ်ချင်းတို့သီးရွက်တွေတော့မကြော်ခင်လေးမှာပေါ့နော်ရေးမဆေးခင်လေးမှာအရင်ဆုံးစားလေးထည့်ပြီးတော့ရေးစိမ်ထားရမယ်နော်အဲ့ဒါလေးတော့လုပ်ပေးရပါမယ်ရှင်ဘာလို့ဆိုဟိုကပိုးတွေကညားတယ်ပေါ့နော်ရေကိုများများဆေးနိုင်မှကျန်းမာရေးအတွက်ကောင်းမှာပေါ့နော်ကျွန်မ3ရေလောက်ဆေးမယ်ရှင်ဒါပြီးသွားပြီဆိုရင်တော့စိမ်းကြော်လေးတွေဆေးပြီးပြီဆိုရင်တော့ကျွန်မဒီစက်သွန်မိတ်ကလေးဆေးပါမယ်နော်ကကြီးလေးနဲ့ဖြတ်ပါမယ်ရှင်နင်းနေโอเคမီးရပြတ်သွားပြီ gas နဲ့ချက်ရတော့ချက်တော့မိတ်ကကျမတို့တရုတ်နန်နန်ပေါ့နော်ခောက်ဆွဲကြာတန်ကြော်တဲ့ခါမှာဒီချက်တော့မိတ်တို့တရုတ်နန်နန်တို့ထည့်ကြော်ရင်ပို့ပြီးတော့မှုရေးပြီးတော့ပို့စားလို့ကောင်းပါတယ်နော်ချက်တော့မိတ်စင်တင်လေးပေါ့နော်ညက်ထားပါပြီးသွားရင်တော့တရုတ်နန်နန်လေးဆေးပါမယ်ရှင်ဒီပြတ်သွားတဲ့တွဲဒီဝတ်သားအိုးကိုကျွန်မ gas နဲ့တည်ရပါမယ်နော်စက်သွန်ပြူလေးထည့်ပါမယ်နော်စက်သွန်ပြူလေးရလေမပါမဖြစ်ပေါ့နော်ထည့်ကြောရပါမယ်ရှင်ဒါမှသာသူကနန်းအရသာနဲ့ပြည့်စုံပြီးစားလို့ကောင်းပါမယ်နော်ကျမဒီကြက်ဥကွန်လေးတွေကိုကျ
မဘရောမှမလွတ်ပြစ်ပါဘူးအိမ်မှာကျမအပင်လေးတွေစိုက်ထားတယ်ပေါ့နော်အဲ့အတွက်ဒီကျုပ်ပုံလေးတွေကအားဖြစ်တယ်ပေါ့နော်အဲ့အတွက်ကျမကျုပ်ပုံလေးတွေပေးလိုက်တယ်ပြီးရင်ကျမ6ကလေးခံထားတယ်6ခံထားပြီးရင်ဒီမှာပေါ့နော်ဒီလိုစကားလေးနဲ့ပေါ့ဒီလိုစကားလေးနဲ့တိန်းထားတယ်ပြီးသွားရင်ကျမမှုန့်ကျိတ်လိုက်မှုန့်ကျိတ်ပြီးတော့အဲ့ဒီအမှုန့်လေးကိုအပင်လေးမှာပေါ့နော်အားဖြစ်အပင်အားဖြစ်တဲ့ဆေးဖြစ်ပေါ့နော်ကျမအသုံးပြုပါတယ်ရှင်။ဒါလေးကိုရူအောင်ပေါ့နော်။နည်းနည်းလေးလှန်ပေးမယ်ပြီးရင်အောက်ဆွဲကြော်တဲ့အခါမှာဝက်ပြုတ်ရည်လေးပါထည့်ကြတယ်နော်။ဒါဆိုပြန်စားအောင်။အခုလောက်ဆိုတော့ဒါလေးလူပြီပေါ့နော်။ဒီမှာဝက်သားကိုအေးအောင်ခဏလေးထားမယ်နော်။ကျမဒီဝက်သားကိုပေါ့နော်အေးခံတော့မှာဒီခောက်ဆွဲကိုပေါ့အရသာလေးထည့်ထားပါမယ်ရှင်ဟင်းခတ်မှုတ်လေးရယ်ဟင်းကြိုမှုတ်ပေါ့နော်ဟင်းကြိုမှုတ်လောက်ထည့်မယ်ပဲငပြရည်အနောက်ရည်လေးထည့်ဒီထည့်မယ်စားထည့်ပြီးကြော်မဲ့ဒီခောက်ဆွဲတွေပေါ့နော်ရတာတွေအကုန်ထည့်ပြီးခဏလေးနေထားပါရှင်အဲ့မှာဒီခောက်ဆွဲတွေကိုပေါ့နော်ဒီကြော်တဲ့အခါမှာအရသာစိတ်ဝင်ပြီးသားဖြစ်မှာနော်ဒီမှာလက်ကိုစင်းအောင်ဆေးထားပါတယ်နော်โอเคအိမ်မှာကြားတဲ့အခါကျတော့ချက်တဲ့အခါပေါ့နော်လက်အိတ်စွတ်လို့ရှိရင်အားမရဘူးပေါ့နော်ချက်ရတာလေဒီချာလဲလက်ကိုဆေးထားတဲ့အတွက်လက်အိတ်မစွတ်တော့ဘူးနော်ဒါလေးအစင်နဲ့အောက်ဆွဲလေးလုပ်ထားတယ်နော်ပြီးရင်ကျွန်မဝတ်သားလေးညှက်ပါဝတ်သားကိုပြုတ်ပြီးတော့ရင်ကျွန်မကတ်ကြီးလေးနဲ့ညှက်ထားမယ်နော်ဝတ်သားမစားတဲ့လူကြတော့လေကြက်သားစားပေါ့နော်ကြက်သားလေးထည့်ပေါ့တကယ်လို့ဝက်သားလည်းမထည့်ဘူးအသားမစားဘူးပေါ့နော်ဝက်သားလည်းမထည့်ဘူးကြက်သားလည်းမထည့်ဘူးဆိုတော့ကြက်ဝလေးနဲ့လည်းကြော်လို့ရပါတယ်နော်ဒါကတော့ကိုယ်စိတ်ကြိုက်ပေါ့နော်ဝက်သားလေးစင်းနဲ့လောက်ထားပြီးရင်ကောင်းစင်းလေးဖြစ်ပြီပေါ့နော်ကျွန်မချက်တော့မယ် gas နဲ့ကြော်မယ်နော်စီထည့်မယ်ရှင်ကျုပ်လေးကြော်ပြီးတော့ထည့်ထားမယ်နော်ဒီနော်စီလေးနဲ့ထပ်ထည့်အောက်ဆွဲကြော်တော့နော်အရင်ဆုံးကြက်သွန်ပြထည့်နည်းနည်းလေးညားသွားတယ်ဒီမှာခတ်ထည့်တိုင်းကောင်းဒီနည်းနည်းညားသွားဒီဝတ်သားထည့်မယ်နော်ဝတ်သားနည်းနည်းပေါက်တယ်ဆိုပြီးရင်ဒီရတယ်ရထည့်နော်ပဲငပြားကြီးနောက်နည်းနည်းထည့်ပါရှင်နည်းနည်းပဲနော်အများကြီးပေါ့ဘာလို့အောက်ဆွဲမှလည်းကျွန်တော်နေထားတဲ့အတွက်ပြီးခရီးစီထည့်ပါရှင်ဒီပေးပါနော်အတီးရွက်ကလေးနည်းနည်းလေးနိုးအောင်ပေါ့နော်ကျွန်တော်မီးလေးနည်းနည်းပြင်
အဲ့လိုကြော်ထားတော့မှကျမတို့ကြက်ဥပေါ့နော်ကြက်ဥကိုညှက်ထားပါမယ်ကျမတို့အရသာပေါ့နော်ဒီအရွက်ကြော်တဲ့အခါမှာအရသာမထည့်သေးဘူးရှင်။နောက်တော့ကျမဒီခောက်ဆွဲနဲ့ဝတ်သားပြုတ်တဲ့အချိန်မှာပေါ့နော်အရသာတွေနေပြီးတော့ထည့်ပြုတ်ထားတဲ့အတွက်လိုအပ်မှထည့်မယ်နော်မလိုအပ်ရင်တော့မထည့်ဘူးရှင်။ပြီးရင်ကျမခောက်ဆွဲထည့်ပါဒီနေထားလောက်ကိုရပြီနော်ခောက်ဆွဲလေးထည့်ပါအားရပါရမှွေလို့ရအောင်တော့နှစ်ချောင်းနဲ့ရောင်းပါပေါ့နော်ရောင်းမှနှစ်ခုနဲ့ကြောပါရှင်ဆိုင်နေမှာကြောတယ်ပေါ့နော်အားရပါရမှုလို့ရဒီကျမဝက်ပြုတ်ရည်လေးထည့်ပါမယ်ဝက်ပြုတ်ရည်လေးနည်းနည်းထည့်ပေးပါမယ်နော်အဲ့ဒါမှပို့ပြီးတော့အရသာရှိပါရှင်စိုးစိုးလေးပေါ့နော်တရုတ်နိုင်ငံထည့်ပါမယ်ရှင်ဒီစက်တုံးလေးထည့်ပါမယ်ရှင်ဆိုင်မှာဆိုရင်3ဝဲစာလောက်ရှိတယ်နော်အိမ်မှာကိုယ့်ဘက်ကိုကြော်စားတဲ့ခါကျတော့ပို့ပြီးတော့များများစားရတာပေါ့နော်အကုန်လဲဆိုင်မှာကြော်ဝယ်စားတာထက်သက်သာတာပေါ့ဒီနည်းနည်းပြန်လျှော့ပြီးမရုပ်ကောင်းမှုတွေနဲ့ထည့်ပါနန်းလေးပေါ့နော်ပြီးတော့မှခြားကန်လေးကြတော့ကျမတို့ကြက်ဥလေးထည့်လိုက်တယ်နော်မရတာနည်းနည်းကြည့်ပါရှင်တော့ပါပဲနော်မဟုတ်ပါခောက်သွဲမှာလည်းအရသာနေထားတဲ့အတွက်ဒီနေထားဆိုရပါပြီနော်ပြီးရင်တော့ကျမဒီချင်အတွက်စက်သွန်ချင်းလေးလောက်ပါရှင်ဟင်းတစ်ခွက်ချက်ရတာလေနော်ကျမတို့ဒီဟင်းလေးစားဖို့အတွက်ကိုလုပ်ရတာအများကြီးမိမတယောက်လုပ်ပါမလွယ်ဘူးရှင်အမြတ်သီးတွေကလည်းအရင်လိုမကောင်းရှင်အရေးကနည်းနည်းပဲပါခွန်ထူနေတမြတ်သီးဝင်အခွန်ပါတာဒီဝယ်ရပါရှင်ခွန်ပါလာတာမှအရေးသိမ့်မထွက်စောက်ရမ်းအများကြီးလုပ်တယ်နည်းနည်းလည်း
နေတော်လေးတော့ထည့်နော်ညံလဲညံတော့မှာဆိုအချင်းတစ်ခွက်ရတယ်ပေါ့နော်ဒါအချင်းတစ်ခွက်ရပါဆိုအယောင်ကိုအရင်မမဲကျင်လို့ရှိရင်ပဲငက်ပြားကြီးအနောက်ကြီးနည်းနည်းလေး short တယ်နော်ကျမကတော့ဒီအယောင်ကိုဒီလိုရဲတာလေးသဘောကျတယ်နည်းနည်းလေးပို့ထည့်စားမယ်တော့ကြရင်စားမယ်လာတော့ 我大概那没有别人两个，你把放在桌上。 ခောက်ဆွဲကြော်တာစားမယ်ခောက်ဆွဲကြော်ဖေးကြိုက်တယ်လေအားကြဒါဖေးကမခိုင်အောင်မโอ้ยစားမယ်ဟေး 好，你考试就高了不没？ ဖွေးနေရတယ်မ 对呀。 စားမယ်ဟိုင်အင်းညိုတော့မပါဘူးရေသွေးလေးတောက်စား 我老娘。 အင်းညိုမချက်နိုင်တော့ဘောလို့ဒီရမလားသွေးတွေကထွက်တော့မချက်နိုင်ဘူးချက်တော့ 这种。好了我。 ဒလစ်ချက် ကိုယ်မှမဟုတ်ဘူးပြောတာမဟုတ်ဘူး။နင်ကမစားဝိတယ်မှာအကောင်းဆုံး အော် ။ဒီမိုက်လား။ဟုတ် ကိုကို အဲ့တော့ဟိုဒါလေးပါရင်မာရောလက်ခံလား လက်ခံတယ်အော်လာလဲကြော် ။ ပြီး ငါအသိမာရင်ပေါ်ပေးမှာ ခေါ်ပြီးကြော်ပြီးမယ် ။စားလို့တော့မဝဘူး။ထက်တောင်စားရင်လေ။နင်ကတော်တော်ကောင်းတာ ညနေကျထပ်ကြော်ပြီးကောင်းလားမကောင်းလားကြည့်အချင်းတော့မရှိတော့ဘူး ။ ပြန် တော့ သွား ရှိတော့ ဒီတော့စားတော့ပြီးသွားပြီ ဟုတ်ကဲ့။ကောင်းဆုံးပဲ။